ဘကျေးဇူးအခြေဆက်ချင်တော့အဲ့ဒါဗျာဒီနေ့လိုတရားပွဲကြီးလုပ်ပြီးတော့တရားနဲ့ကျေးဇူးဆက်ရင်တော့ကျေးတယ်ဒါနမလုပ်ခြင်းနဲ့မိဘကိုဒါနလုပ်ခြင်းလားအောင်သီလမဆောက်တည်ခြင်းနဲ့မိဘကိုသီလဆောက်တည်ခြင်းလားအောင်တရားဘာဝနာအာမထုတ်ခြင်းနဲ့မိဘကိုတရားဘာဝနာအားထုတ်ခြင်းလားအောင်တရားတရားမရှိတဲ့မိဘကိုတရားတရားရှိလားအောင်အဲ့ဒီနည်းနဲ့ကျေးဇူးဆက်ရင်တော့ကျေးပါတယ်ဒါတော့မှတချို့ကဘသူကဘယ်လိုစားလိုက်တယ်မသိဘူးမြတ်စွာဘုရားရှင်တော်နဲ့အမေကျေးဇူးကိုနှုတ်တလုံးဖို့ပဲကြည်တယ်ဆိုတာလုပ်သေးတာလေပရိသတ်အဲ့ဒါစာပေမှာမရှိပါဘူးမိဘကျေးဇူးကိုတင်စားတာပါတကယ်လည်းကျတော့ဘုရားရှင်ကနှုတ်တလုံးဖို့တယ်မဟုတ်နှုတ်နှလုံးဖို့အကုန်လုံးကြည်ပါတယ်နော်တရားနဲ့ကျေးဇူးဆက်လိုက်တာတာဝန်ခံတတ်ပြီးတောင်းပြီးတော့မိဓမ္မာတွေတရားဟောပြီးတော့ဆက်လိုက်တာပရိသတ်တရားတွေနာပြီးတော့မေရောအမိနန္ဒာကလေသောတာပန်ဖြစ်တော့ဧကစတဲ့တရားတွေအားထုတ်တယ်နိဗ္ဗာန်ကြီးမျက်မှောက်ပြုသွားပြီဆိုဒီကဲကြည်တဲ့ကျေးဇူးကမရှိတော့ဘူးဖခင်ကြီးကိုလည်းအနာဂတ်အစိမ့်ကိုရောက်အောင်ဘုရားမြတ်စွာကကျေးဇူးဆက်ခဲ့တာဆိုတော့ဘုရားမြတ်စွာရဲ့ကျေးဇူးစံဒီကတို့တလုံးကိုယ်တွေမဟုတ်အကုန်ကြည်သွားတာပြိတ္တိကိုယ်တွေကမကြည်တာနော်တို့တွေကကြည်လားမကြည်ဘူးလားဘာမှကိုမကြည်သေးဘူးနော်အဲ့တော့ဘုပြောဒီလိုပြောနေတဲ့အသက်ရှင်နေတော့မှကျေးဇူးကိုသိလိုက်ကြစမ်းပါကျေးဇူးသိဖို့ဆိုရင်တော့လေအမေတို့ဖေတို့ရဲ့မေတ္တာကိုရအောင်ယူဘာကိုရအောင်ယူជីវချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေကနှစ်ပတ်တည်းမိဘနှစ်ပါးရဲ့မေတ္တာကိုရအောင်ယူရတယ်တဲ့ပရိသတ်ရဲ့ဘသူရဲ့မေတ္တာကိုယူရမလဲမိဘနှစ်ပါးရဲ့မေတ္တာကိုရအောင်ယူဖို့ဆိုတော့ခုနမေတ္တာသွားတောင်းလို့ရပါမလားဘာလို့ပြရမလဲဆိုတော့ကိုယ်ကစပြီးတော့တတ္တရောတိအယုသိပြုရမယ်ကရုံကရောတိအလေးကရုပြုပေးရမယ်မာနေတိမျက်မျက်တို့ရှိရမယ်ပူဇေတိပူဇော်ရမယ်ဆွမ်းနိုင်တယ်များကြွေးကြပါဆွမ်းနိုင်တယ်များစောင့်ရှောက်ကြပါ